နဲ့နှလုံးသားအလားတွေအကျဉ်းသားစေတနာလေးတွေမေတ္တာပွားပွားစို့လေမင်္ဂလာရှိသောရမြတ်ခါပဲကြက်တီရှိသောမင်းမြတ်ခါပဲနန္ဒတတဝါတွေကြမ်းမာတတ်ပါစေခုနှစ်ရက်သားသမီးများတွေဘေးရန်ခတ်သိမ်းတင်းငြိမ်ကြပါစေစိတ်ပဝင်နှလုံးရှင်ပြုံး